တခါမှဒီဘောနော်တချင်းဆိုလဲဆိုတာရေချိုးကန်းနဲ့អော်လာလောက်ပဲရှိရပါဒီမှာလဲဟိုတနေ့ကငငယ်ငါးနှစ်ကတမားတို့တငယ်ချင်းတွေနဲ့အဲ့လိုရှောက်ဆူထားတဲ့ဗီဒီယိုလေးကိုတင်လိုက်တော့မညမ်းကတချင်းဆိုပေးပါဆိုတော့အခုတော့ဒါတော်လိုင်းတချင်းဆိုပါမယ်ဘောနော်ဒီတချင်းလေးကတော့အလုံးလေးကြာဘူးပြီးသားဒီတော်လိုင်းရေးပွဲတွေတိုင်းမှာလည်းစုံနေကြတချင်းလေးပဲဖြစ်ပါတယ်။ဒီတချင်းကတော့ဟိုကိုနေဝင်းကမေတော်ဆန်းစုကြည်အတွက်ရေးဖွဲ့ထားတယ်လို့လူတွေအလုံးယုံကြည်ကြတဲ့တချင်းဖြစ်တယ်ပေါ့နော်။ဒီတချင်းလေးကိုကျမလည်းကျမတို့ရဲ့ဒီလူမှုကောင်းဆောင်ကိုတတိယမှုနဲ့သိဆိုပြခြင်းရှင့်စင်မောလီပါရီလည်းမဆိုဘူးပါဘူးဒါဒီပထမဆုံးပါပဲစကားပြောတယ်ပေါ့နော်စကားပြောတာတော့မှပဲဒါကျွန်တော်တော်တော်လေးကိုစိတ်ကိုတည်ငြိမ်အောင်လေ့ကျင့်ယူထားခဲ့ရတာပါဒါအခုကလည်းစင်မောမှာပထမဆုံးဆိုဘူးတာဖြစ်တဲ့အတွက်နားထောင်ရတာခက်နေလဲ sorry ပါဒီတချင်းကလည်းတကယ်ကိုပဲဟိုပေါ့နော်နာမည်ကြီးဆိုတော်တွေဂုံတိတ်ကကြီးမားတဲ့လူတွေဆိုထားတဲ့တချင်းဖြစ်တဲ့အတွက်အစိုးရတာတော့နည်းနည်းတော့အားနာပါတယ်ဒါပေမဲ့အားလုံးလည်းသီးခံနားထောင်ပြီးရကျေးဇူးတင်ပါတယ်